အံဝေကစားတဲ့လောက်မပြည့်တာဝမ်းတထွားတဲ့ပြင်းတဲ့လောက်လှမလာတာလေရုပ်မျက်နှာပဲတဲ့သူ့အကြိမ်လိုက်တဲ့လောက်ကိုယ်အကြိမ်မပါတာရုပ်ခန္ဓာပါပဲအစက်မပြတ်လောင်နေတဲ့လောက်ငြိမ်မသွားတာကတော့ကိလေသာမီးပဲပေါ့တန်တရားခီးဆိုတာအိုနာတိနဲ့ပဲပြီးပြီးသွားတာပါပဲလေတည်ခြင်းရဲ့အခြားတစ်ဖက်မှာရှင်ချင်းတွေကရှင်နေပြန်တယ်ဘဝတစ်ခုအဆုံးသတ်ပြီးဘဝအသစ်တွေထပ်ထပ်ဖြစ်နေရတယ်အသစ်ဖြစ်တော့မွေးရတယ်အိုရတယ်နာရတယ်ပြီးတော့သေရပြန်တယ်လေဒီလိုနဲ့ပဲဘဝတွေတစ်ဘဝပြီးတစ်ဘဝဖြစ်လိုက်ပြက်လိုက်နဲ့အောင်းနဲ့အသစ်ကြားဘဝတန်တရာခီးသွားနေကြရတာပဲမဟုတ်လားအကောင်အဆိုးအလုပ်တွေရှိနေသည်မြတ်အကြောင်းအကျိုးအထုတ်တွေကရှိနေပြန်တာပေါ့ကံတွေကိုညံနဲ့မဖြတ်နိုင်သေးသမျှတော့အကျိုးပေးတွေနဲ့ပဲလည်နေရအောင်မှာပါပဲကုသကံအကုသကံတွေကိုမညံဖွညံနဲ့ဖြတ်နိုင်ပြီဆိုရင်တော့တန်တရာခီးအဆုံးသတ်ကနိဗ္ဗာန်ကိုမျက်မှောက်ပြုသွားပြီပေါ့နိဗ္ဗာန်တကားပွင့်သွားရင်တန်တရာကလည်းပိတ်ဘဝဆက်သိင်းတန်တရာလည်းခြင်းလည်းငြိမ့်ပြီပေါ့ကံကိုညံနဲ့ဖြတ်မှနိဗ္ဗာန်ရမယ်ညံမပါရင်ကံကခြေလေသွားတယ်မဲ့တဲ့ဆရာတော်ကြီးများကအဆုံးမတယ်။တန်တရာခရီးအဆုံးသတ်ဖို့ကံတွေကိုဖြတ်ဖို့တော့လိုတာပေါ့။